ဒီအဲ့ဒီအန်တာတိန်မန့်နဲ့ပဲကျွန်တော်တို့တပုတ်အစ်စ်ဖွဲ့ဖို့ရှိပါတယ်အိုင်ဒီယာတရားလွန်ဆိုတဲ့တခြင်းအသေးလေးကျွန်တော်ဒီချက်ပါတယ်ဒီချက်ပေါ်ရအောင်အလိုက်မှာကျွန်တော်လိုက်မှာဆိုတာကြည့်ပြီးအဲနောက်ထပ်ဦးကြရပါတော့ကျွန်တော်အသေးလေးတို့ဒီချက်ပါတယ် Yellow, tell nobody, yeah.